ွာစတိတ်ပေါ်တက်ဖို့အစီအစဉ်လည်းမရှိဘူးပန်စီဘူးဟိုလည်းအစီအစဉ်မရှိအားနာကိုစင်အောင်တော့ RG ရောတက်ပါတက်ပါဆိုကိုနောက်ဆုံးမဲ့တက်သွားတယ်ဒါအမှတ်မထင်ပန်စီရလိုက်တယ်ပေါ့နော်အဲ့ပန်စီရဲ့အကျိုးပေးကောင်းမှုတွေပဲထင်ပါတယ်အဲ့လိုမျိုးတော့ပဲထင်တယ်သူလည်းဘာလို့လဲဆိုတော့သူနဲ့သူနဲ့ဆိုလို့ရှိရင်ခုဆိုတွေ့ရအားလုံး relationship ဆိုတာနှစ်လကျော်ကျော်ပဲရှိသေးတယ်ဒါပေမဲ့ဟိုစိတ်ချင်းလဲပုံနီးစက်တယ်ဟိုပြီးတော့ကိုယ့်ရဲ့အတိုင်းဝိုင်းကိုလည်းဝင်ဆက်တယ်ပေါ့နော်ကို့အတိုင်းဝိုင်းသူ့အတိုင်းဝိုင်းလည်းဝင်ဆက်တယ်ပြီးတော့ကို့အတိုင်းဝိုင်းမှာဆိုသူကလည်းလူပေါင်းတက်တယ်အဲ့လိုမျိုးဆိုတော့အဆင်ပြေလေလောကမှာကိုတယောက်တည်းအိမ်နောက်တစ်ခုပြည့်ဆာလဲကိုတယောက်တည်းနဲ့အဆင်ပြေလို့လည်းမရကိုမိသားစုရောကိုအတိုင်းဝိုင်းနဲ့ရောအားလုံးလက်ခံပါဆိုတော့သူကကိုအတိုင်းဝိုင်းနဲ့ဆိုကိုတို့တော်မှာပို့ပြီးပေါင်းတတ်နေရောအရန်အဆင်ပြေနေရဟောဟိုဝယ်ဒင်းထက်ဟိုတငယ်ချင်းတွေအားလုံးပေါ့နော်အရန်ချဲ့ရတငယ်ချင်းတွေနဲ့ပွဲလေးလုပ်ချင်တာပါဟို public လည်းချပြဖို့အစီအစဉ်တော့မရှိပါဘူးဟိုဒါပေမဲ့တတ်မှာတခါဆိုတော့အရန်ရခုံပါရဲ့ပျော်လဲပျော်ရဲ့ဘာဖြစ်ဆိုတော့ကိုလည်းဗမာလူမျိုးတယောက်နေနဲ့ကိုရဲ့မင်္ဂလာပွဲကိုအရန်ကိုလည်းအားတက်မှုထားရပေါ့နော်အရန်ရခုံပါတယ်ရိုးရှင်းရှင်းလေးပါပဲရိုးရှင်းလေးဒါပေမဲ့အဓိကတော့ကိုအရန်ချဲ့ရတဲ့လူတွေကိုကိုရေနှစ်ယောက်လက်တွဲပြီးဆွာလေးကိုအတိပေးတဲ့ပွဲလေးပါပဲနောက်ဒီတော့မပြောပြစေနဲ့အဲ17လပိုင်းနဲ့12လပိုင်းဈားထဲမှာဖြစ်ဖို့များမယ်ဟုတ်အဓိကတော့ဟိုဘယ်လိုခေါ်မလဲအကောင့်ညင်လို့ပြောတာဟိုဟိုလက်ခံနိုင်တယ်ပေါ့နော်အစိုးမြင်တဲ့ back comment တွေဟိုဖြတ်တဲ့ဟာရောလက်မခံနိုင်ဘူး။သူကတော့ခံနိုင်ရှိရတယ်လေ။သူကတော့ဟိုမင်းရှာဆိုတော့ထူသားပေးတာလည်းကြံနေပြီ။ဒါပေမဲ့ကိုနဲ့ကို့ဘွားလည်းဝင်လာမဲ့လူတယောက်ကိုအဲ့လိုမျိုးစိတ်ဒဏ်ရာအဖြစ်မခံစေချင်လို့ပါ။အဲလည်းတင်မှာပါတယောက်တည်းပုံနေတော့တင်ပြမှာပါ။ဟုတ်အကြိုက်ပြောပါမယ်။အခုကတော့ season နေတော့ဆိုတော့လေဟိုတိတ်လည်းမသေးချာသေးဘူး။စီတော့တော်တော် season နေပြီးတော့ဟိုပြီးတော့ကန်ကောင်းတာကိုလိုချစ်တဲ့သူတွေများတော့အကုန်လုံးsponsor တွေလုတ်ပေးထားရရန်များတယ်အဲပြောပါမယ်ဟုတ်အဲကို့အတိုင်းဝိုင်းတိမယ်တွဲသွားတွဲလာတော့လုံးပါပဲပုံမတင်တာပဲရှိတာပါတိမှာပေါ့နံပါတ်ကြရဲ့တိမှာပါပဲဒါပေမဲ့ခလိုလို30ပေါ့နော်လောလောလတ်လတ်အချိန်ညအဲ့လိုမျိုးပေါ့တတန်းလည်းအရန်နှုတ်သေးတယ်အတောင်တောင်လည်းနားလည်းမူတီဆောင်တဲ့အချိန်ဆိုတော့တောင်းတောင်းတချို့ကကျတော့ဟိုကောင်းနဲ့မြင်ပေးရလူရှိသလိုဆိုးရမြင်ပေးရလူရှိတယ်လေသူတို့တွေကျတော့ဟိုပုံမှန်ဟိုယောက်ျားမိန်းမအိမ်တော်ကြီးမဟုတ်ဘူးအားကြောင့်မလို့ပါကျန်တာတော့ဘာကြီးရဲ့ချက်မှမရှိပါဘူးအဲ့အဲ့ဒါတော့အပျော်တင်လိုက်တာပါဟိုကလေးကိုအစီအစဉ်ရတော့လေလိုချင်တယ်ညဆိုတော့သမီးမင်းကလေးလိုချင်တယ်အတိုင်းမြင်နေကြတယ်နားလည်းပဲဆိုသူနောက်ကနေတိတ်ပြီးတော့အများကြီးနှိမ့်စရာမလိုကိုမကြိုက်ရင် तू short ရယ် तू မကြိုက်ရင်ကို short ရယ်ဆိုတော့အဲ့တခုနဲ့တော်တော်ကြီးအဆင်ပြေအမောင်တယောက်ကဟိုသူတို့တယောက်ကဘာလို့ဆိုတော့အရင်တော့ဆိုလို့ရှိရင်ကိုမကြိုက်ရင်လေကိုကငါလုချင်တာလုမယ်ဆိုရယ်စိတ်ရှိတယ်အဲဆိုခုကတော့ကိုကတင်ပြီဆိုသူက short ပဲသူက short ဆိုကတင်တယ်ဆိုနှစ်ယောက်ဆိုတာနည်းနည်းစီးချက်လေးနည်းနည်းညီလာလို့ကိုခံစားရတယ်အဲပြီးတော့အဓိကကတော့နားလည်မှုပေါ့နော်နားလည်မှုရှိရဲပြီးရင်ကို့ဆိုလို့ရှိရင်အဲ့လိုမျိုး cover လုပ်ပေးတယ်တခါကျလို့ရှိရင်သူတို့ main charge ဆိုတာဆိုင်ဆိုင်သွားစားရင်အဲ trailer main အစားပြဿနာလေးရှိတတ်တယ်ပေါ့နော်တချို့ဆိုင်ကလေးဆိုအဲယောက်ျားအိမ်သားလိုလိုမိန်းမအိမ်သားလိုလိုတယ်ပေါ့နော်အဲ့လိုမျိုးလေးညာစားသူကသူ့ရဲ့အဲကိုပေါ်အဲ့လို view site တာလေးတွေအစအဲမျိုးလေးအဆင်ပြေတယ်အဲကြောင့်မို့ကိုတို့ယုံကြည်နေပဲရွေးချယ်ခဲ့တာပါ